ဇန်နဝါရီလ19ရက်ဗုဒ္ဓဟူးနေ့ကနောက်ဆုံးဝသတင်းတွေကိုတင်ဆက်ပေးပါမယ်ကျမစန္ဒာဝင်းမှာရှမ်းပြည်မြောက်ပိုင်းကောင်းကားကျေးရွာမှာ KBC ကစေတနာဝန်ထမ်းဆရာမလေးနှစ်ယောက်အာရမပြုချင်ပြီးအသက်ခံခဲ့ရတာဒီနေ့ဆိုရင်9နှစ်ပြည့်မြောက်ပါပြီ။ဒါပေမဲ့အခုချိန်ထိအမှန်တရားမပေါ်ပေါက်သေးသလိုကျူးလွန်တဲ့တရားခံတွေကိုလည်းဖော်ထုတ်နိုင်ခြင်းမရှိသေးပါဘူး။ရှမ်းပြည်မြောက်ပိုင်းကောင်းကားကျေးရွာမှာတပ်မတော်တပ်ရင်းတပ်ဖွဲ့တစ်ခုနေရာဝင်ယူခဲ့ပြီးရက်ပိုင်းအတွင်2015ဇန်နဝါရီ19ရက်ညမှာဆရာမလေးနှစ်ယောက်အာရမချင်းအသက်ခံခဲ့ရတာလို့ဒေသရင်းရက်ဖတ်ဖွဲ့တွေကပြောပေမဲ့ဒီကိစ္စနဲ့ပတ်သက်လို့တပ်မတော်အပေါ်ပုတ်ခတ်ဆွဆွဲပြောဆိုသူမှန်သမျှကိုအရေးယူသွားမယ်လို့အခင်ဖြစ်စဉ်ကစစ်တပ်ကတုံ့ပြန်ပြောဆိုထားပါတယ်။ဒီကနေ့အချိန်အထိအမှုမှန်မပေါ်ပေါက်သေးတဲ့ကိစ္စနဲ့ပတ်သက်လို့တည်ဆုံသွားတဲ့ဆရာမတန်ပေါင်ခွန်နန်းစင်ရဲ့မိခင်ဖြစ်သူကအခုလိုပြောပါတယ်။သမီးလေးတို့နှစ်ယောက်ဆုံးသွားတာကို9နှစ်ပြည့်ပြီပေါ့နော်သူတို့ရဲ့အမုန်းနဲ့ပတ်သက်ပြီးမှအမှန်တရားဆိုတာမရရှိဘူးပေါ့နော်ပြီးတော့လည်းသူတို့နှစ်ယောက်ကိုလည်းတူပြီးမှတတိယတယ်လို့9နှစ်တာပြီးသွားတယ်နော်မိခင်တယောက်ရဲ့စိတ်ထဲမှာတော့နည်းနည်းတနည်းလို့ဖြစ်တယ်လို့ပဲခံစားရပါတယ်အခုလိုပေါ့နော်နှစ်ပြည့်တိုင်းပြည့်တိုင်းဒီချိန်ရောက်လာပြီဆိုလို့ရှိရင်မိခင်တယောက်အနေနဲ့ပေါ့နော်ဘာရောလှုပ်ပေးဖြစ်ပါတယ်လေရှင်သမီးတွေအတွက်လေဒီလိုအချိန်ကြီးရောက်လာတဲ့အချိန်မှာတခြားအချိန်ထက်ပုံပြင်းမှစိတ်ထဲမှာခံစားရတာပေါ့နော်သူတို့ဖြစ်သွားတဲ့အဖြစ်အပျက်တွေကိုပြန်ပြင်းမှမြင်ရောင်မိတယ်ပေါ့နော်စိတ်ထဲမှာလည်းပုံပြင်းမှခံစားရပါတယ်ဒီသမီးနဲ့သမီးရဲ့တငယ်ချင်းတယောက်အခုလိုဖြစ်သွားပြီးနှစ်ပြည့်တိုင်းမှာပေါ့နော်ဒီတရားမျှတမှုကမပေါ်ပေါက်ခင်းနဲ့ဒီလိုပဲနှစ်ပြည့်လာတဲ့အပေါ်မှာတော့မိခင်ပြောင်းနေတယ်။ဘာများပြောချင်ပါလဲရှင်ဖြစ်သွားတဲ့အချင်းအခါကတော့တစ်နှစ်ထက်တစ်နှစ်အခု9နှစ်တောင်မှပြည်ပြီပေါ့နော်။ဒီနေ့ဒီချိန်အထိအမှန်တရားဆိုတာမတွေ့ရဘူး။မရရှိတဲ့အတွေ့အကြုံမို့မိခင်ပြောင်းအနေနဲ့စိတ်မကောင်းဘူး။အဲဒီမိတို့နှစ်ယောက်ဒီလိုဖြစ်သွားတာဒီတော့အခါမှအမှန်တရားဆိုတာရရှိအောင်မလားဆိုတော့စိုးရင်စိတ်တွေလည်းအမြဲတမ်းပေါ်ပေါက်လာတာပေါ့နော်အဲဒီတော့မှသူတို့ရဲ့နှစ်ပြည့်တိုင်းမှာလည်းကိုယ်တိုင်ကဘာမှမလုပ်ပေးနိုင်ဘဲနဲ့စိတ်ထဲမှာတော့အရန်အမှန်တရားကိုရချင်လူချင်တဲ့စိတ်တွေလည်းအရန်ဖြစ်ပေါ်လာတယ်လို့နောက်ကချင်သတင်းတပုတ်ကိုဆက်ရရင်ကချင်အမျိုးသားကွန်ဂရက်ပါတီ KNC ရဲ့ဥက္ကဋ္ဌဒေါက်တာ M ကွန်လာဖန်စီထိမ့်သိမ်းခံထားရတာ6လဝန်းကျင်ရှိလာပါပြီ။ဇဗူတိရီတရားရုံးမှာ905ကကြီးနဲ့တရားစွဲဆိုခံထားရတဲ့ဒေါက်တာ M ကွန်လအခြေအနေနဲ့ပတ်သက်လို့ပါတီပြောရေးဆိုခွင့်ရှိသူကို BBC သတင်းတောက်မတ်တင်းတင်းတွေကဆက်သွယ်မေးမြန်းထားပါရယ်။အမှုအခြေအနေကအခုကျွန်တော်ရုံးကတော့နှစ်ခေါက်တော့ထုတ်ပြီးတော့ပြီ။အခုကကျွန်တော်တို့တရားခံပြတရားခံဘက်ကနေတက်တည်ထွက်ဆိုမဲ့၃ယောက်ကိုလည်းကျွန်တော်တို့ပါတီကနေမှတွားရောက်ပြီးတော့မှတက်တည်ထွက်ဆိုရပါမယ်။တက်တည်ထွက်ဆိုပြီးတဲ့အချိန်ကျမှပဲကျွန်တော်တို့ကိုသူတို့ကအမှုတိဆောက်ပြီးတော့မှအဲ့ဒီအချိန်ကျမှပဲသူတို့ကဘာပုံမဆိုတာအဲ့ဒါကိုတီးရမယ်ထင်တယ်။ဒီရုံးထုတ်တာတော့နှစ်ကြိမ်အတောအတွင်းမှာဒီဒေါက်တာ M ကွန်လာရဲ့ကျမရဲ့အခြေအနေရုပ်အခြေအနေလေးလည်းပြောပြပေးပါအောင်ရှင့်။ဒီရုံးထုတ်တဲ့အချိန်မှာတော့ကျမစွာနဲ့တော့ရှိနေပါတယ်။အဲသူ့မေးများကြည့်တဲ့အချိန်မှာလည်းသူ့ကိုနှိမ့်ဆက်တာနေပေါ့နော်အဲမိုးနေမလုတ်ဘူးကျမရဲ့အချိန်နေလဲကောင်းမွန်လဲဒါပေမဲ့ဖန်စီတင်းတင်းထားခံရတယ်ဆိုတော့ဒီလိုပုံစံနဲ့တော့ပြောလဲမှုအနည်းငယ်တော့ရှိတာပေါ့နော် KNC ပါတီရဲ့ဥက္ကဋ္ဌကိုဒီ6လလဲထိမ့်သိမ်းထားပြီပေါ့နော်အဲ့ခါမှာအမှုလဲမတိဆောက်ရလေးတဲ့အပေါ်မှာပေါ့နော်ဥက္ကဋ္ဌအတွက်ဘာများပြောချင်ပါလဲရှင်ဖန်စီတင်းတင်းထားခံရတဲ့နေရာမှာတိုင်းရင်းသားပါတီတင်းတင်းထဲမှာတော့ကျွန်တော်တို့တပါတီပဲရှိမှတင်တယ်ကျွန်တော်တို့ဒီ KNC ပါတီဥက္ကဋ္ဌထောက်တော့ M ကွန်လာအနေနဲ့လဲအခုလက်ရှိသက်ဆိုင်ရာတွေကိုလဲသူ့အနေနဲ့အများကြီးအတိုက်ခံလုပ်တဲ့ပုံစံနဲ့ကျွန်တော်တို့မတွေ့ရဘူးသူကတော့အစည်းကတော့ဒီကျွန်တော်တို့ကချင်မြို့သားအရေးကချင်ပြည်နယ်အရေးပေါ့နော်အဲ့ဒါကိုသူကထောက်ပြတယ်နိုင်ငံရေးသမားတယောက်ဆိုရင်ကတော့ကိုယ်ကချင်ပြည်ထောင်ကချင်လူမျိုးဒီအမျိုးသားအရေးနဲ့ပတ်သက်ပြီးမှတော့ဒါကထောက်ပြတဲ့ဥစ္စာနေတော့ရှိမှာပေါ့နော်ဒီ KNC ပါတီဥပဒေကိုဖန်စီထိန်းသိမ်းထားတယ်ဆိုတဲ့နေရာမှာကကြတော့ကျွန်တော်တို့ကဘာကြောင့်ဖန်စီထိန်းသိမ်းထားတယ်ဆိုတာလည်းသိချင်တယ်အများဆုံးအလွတ်မြောက်ပေးဖို့ကိုလည်းတောင်းဆိုချင်ပါတယ်ပြည်ရင်းသတင်းတွေဆက်ရရင်မန္တလေးနန်းတွင်းစစ်ကြောရေးမှရောက်နေတဲ့ဆရာဆရာမလေးယောက်ဟာဖမ်းဆီးခံရပြီးနောက်ပိုင်းမိသားစုနဲ့အဆက်အသွယ်ပြတ်တောက်နေတယ်လို့ပညာရေးဝန်ထမ်းများအထွေထွေသပိတ်ကော်မတီကသတင်းထုတ်ပြန်ထားပါရယ်ဖမ်းဆီးခံရပြီးရက်ပေါင်း90ကျော်ရှိလာတဲ့အထိမိသားစုနဲ့အဆက်အသွယ်မရတဲ့ဆရာဆရာမတွေနဲ့ပတ်သက်လို့သပိတ်ကော်မတီကတာဝန်ရှိသူတယောက်ကို BBC ကဆက်သွယ်မေးမြန်းထားပါရယ်
ပြီးတော့သုံးသက်တည်းနဲ့ညစင်နိုင်မှာမန္တလေးမှာရှိတဲ့စစ်ခေါက်မှာဝင်စီးပြီးဖမ်းဆီးသွားတော့ဗောအဲ့ချိန်နေရရင်စပြီးတော့ကျွန်တော်တို့ဒီတစ်ချိန်ကြီးတော့သတင်းစာနာဘာမှမရဘူးဗောနောက်ဆုံးရတာတော့ဒီနန်းတွင်အချုပ်စခန်းမှာစစ်ကြောရေးစစ်နေရဆိုပြီးကြားတယ်သတင်းကနောက်ဆုံးပါပဲဗျာဘာကြောင့်ဟိုဖမ်းဆီးခံရတယ်လို့တပည့်ကော်မတီကပြန်သိရတာရှိလဲရှင်ဖမ်းဆီးခံရလို့ကျွန်တော်တို့ဒီ
ဒီနေ့ကျွန်တော်တို့ရဲ့ဆရာမကြီးနဲ့ပတ်သက်ပြီးတော့ပြန်ပြီးတော့သတင်းပြန်ကြားသိရတာမရှိတဲ့အတွက်ဒီတပိတ်ကော်မတီကရောဒီမိသားစုဝင်တွေရောဘယ်လိုစိတ်ပူဆိုးရမှုတွေရှိနေတဲ့အခြေအနေရှိလဲရှင် ကျွန်တော်တို့ကျဲဝင်ရပါတယ်ခန်းခံရတာပြန်နောက်ပိုင်းမှာဒီနန်းတွေကျုပ်စကမ်းမှာရှိရဲ့ဒီကောင်းဆောင်တဲ့တယောက်ကိုအစုပ်တရင်ရှူပြီးတော့ညမနေဆက်တယ်ဆိုတဲ့တရင်ကလည်းကျွန်တော်တို့ထကြရရဲအဲဒီလိုမျိုးဖန်စီခံထားရတဲ့ကျွန်တော်တို့ကောင်းဆောင်တွေကိုလည်းရပောင်း80ခုနဲ့ကြာတဲ့အချိန်ကိုဒါတတိယမှာမကြာရတဲ့အချိန်ဒီမှာကျွန်တော်တို့အနေနဲ့လည်းကျွန်တော်တို့ကောင်းဆောင်တွေကျွန်တော်တို့
တို့တို့စိုးရိမ်ရပါတယ်ဘလူးမှလည်းဆက်တွေကလုံးလို့မရတဲ့အခြေအနေမျိုးဆိုတော့လေကိုဗစ်မျိုးကွဲတဲ့ Omicron ဟာကူးစက်နှုံမြန်ပေမဲ့မပြင်းထန်လာဘူးဆိုတော့ပြောဆိုမှုတွေကိုသတိထားကြဖို့ကမ္ဘာ့ကျန်းမာရေးအဖွဲ့အကြီးအကဲကပြောကြားလိုက်ပါတယ် This pandemic is nowhere near over ဒီကဘေးဆိုးကြီးဟာဘယ်နေရာမှာမှအဆုံးသတ်သွားဖို့မနည်းဆက်သေးပါဘူး Omicron ကလည်းဒီကမ္ဘာလုံးမှာအကြီးအကျယ်ကူးစက်နေသေးပါနောက်ထပ်မျိုးကွဲသစ်တွေလည်းထပ်ထွက်လာပွဲရှိတယ်လို့ဒေါက်တာ Tedros ကပြောသွားတာပါအခုအခါကမ္ဘာတစ်လွှားမှာကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးခဲ့ရသူပေါင်း55သိန်းနဲ့ကူးစက်ခံခဲ့ရသူပေါင်းသန်း330ကျော်ရှိလာပြီဖြစ်ပါတယ်။မြောက်ကိုရီးယားကအမည်ဖော်မပြထားတဲ့နေရာတစ်ခုမှာကာကွယ်ရေးသိပ်ပံတက္ကသိုလ်အစီအစဉ်နဲ့ပြီးခဲ့တဲ့တနင်္လာနေ့ကဒုံးကျည်စမ်းသပ်ပစ်ခတ်ခဲ့တဲ့ပုံကိုမြောက်ကိုရီးယားအစိုးရသတင်းဌာန KCN နေသတင်းမှာဖော်ပြထားပါတယ်။လက်နက်တပ်စင်ရေးဆိုင်ရာအရေးအသွေးစစ်ဆေးဖို့အတွက်ဒုံးကျည်နှစ်ဆင့်ဆန်းသက်ပစ်လွှတ်ခဲ့တယ်လို့မြောက်ကိုရီးယားအစိုးရကမနေ့ကပြောကြားလိုက်ပါတယ်။လွန်ခဲ့တဲ့တစ်ပတ်ဇန်နဝါရီ17ရက်နေ့ကလည်းမြောက်ကိုရီးယားမှာအတန်းထက်မြန်တဲ့ဒုံးကျည်ဆန်းသက်ပစ်လွှတ်ခဲ့ပြီးမြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်ဝန်ကိုရိုင်းတက်ရောက်ခဲ့တယ်လို့နိုင်ငံတကာကလည်းကုလသမဂ္ဂအတွင်းရေးမှူးချုပ်အပါအဝင်ဂျပန်နဲ့တောင်ကိုရီးယားတို့ကပါဒီဆန်းသက်မှုကိုပြစ်တင်ရှုံချခဲ့ကြပါတယ်။တစ်ချိန်တည်းမှာမြောက်ကိုရီးယားဟာသူ့ရဲ့အဓိကစီးပွားဘက်တရုတ်နိုင်ငံနဲ့ကုန်သွယ်ရေးမှာ2019နဲ့စာရင်မနှစ်က90ရာခိုင်နှုန်းလောက်ကျဆင်းသွားခဲ့ပါတယ်။သွင်းကုန်ထုတ်ကုန်ပမာဏနှစ်နိုင်ငံကြားမှာဒေါ်လာသန်း300ကျော်ရှိပေမဲ့ပြီးခဲ့တဲ့တနင်္လာနေ့ကစလို့ယထာနဲ့ကုန်တင်ပို့မှုကြောင့်ကုန်သွယ်မှုမကြခင်တိုးလာနိုင်တယ်လို့ခန့်မှန်းသုံးသပ်နေကြပါတယ်။ကမ္ဘာတစ်လွှာ COVID-19 ဖြစ်ပွားခဲ့ပြီးတဲ့နောက်မြောက်ကိုရီးယားဟာသူ့နိုင်ငံရဲ့ဝင်ပေါက်တွေအားလုံးကိုပိတ်ပစ်ခဲ့တာကြောင့်ပြည်ပကုန်သွယ်ရေးကိုထိခိုက်မှုတွေရှိခဲ့တာပါ။ဒီလိုအခြေအနေမှာတရုတ်နိုင်ငံနဲ့လည်းကုန်သွယ်မှုကျဆင်းခဲ့တယ်လို့နိုင်ငံတကာကလည်းမြောက်ကိုရီးယားအပေါ်ပိတ်ဆို့အရေးယူမှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်။မနေ့ကကစားခဲ့တဲ့ပရီးမီးယားလိဘောလုံးပွဲစဉ်မှာ Chelsea နဲ့ Brighton တို့ကံရမှာတကူးစီတရေဖြစ်ခဲ့ပါတယ်ရှင်။